ငိမ့်ငိမ့်ညောင်းညောင်းလေးဆွဲပြီးတော့ပူဇော်ပေးပါလို့မေတ္တာရပ်ခံပေးရပါတယ်ဘောဘဝတို့စမောတော်လည်းကင်းတော်မြတ်ဗျာဒီဒီပိမိနာ